ခဏကမှရှိတယ်တစီရဲရှိတယ်အစီသုံးတယ် ဒစီရရှိတဲ့အစီသုံးစီတရားပြ တစည်းရသူ အစီသုံးစီကိုပြောမှာ တစီရဲရှိတဲ့အစီသုံးစီ မေးစီ မေးစီတစီမှန်ပါ နှစ်စီတက်ပြီးတယ်ဒါကပြည့်ပြည့်ကြပါဦးလေ အပေါ်ပိုင်းမှာ အပေါ်ပိုင်းမှာလေစီ အဲမှန်ပါဒါပါလေ မျက်စိလေး နောက်မှမရှိပေါ့ ဟောနောက်စီ ကတခုပြင်ဝိုင်းနောက်တစ်ခု မဟုတ်သေးဘူးလား သူ့ရဲ့ site ကလုံးဘက်ကလက်တော်ဝိုင်းလာ လာပြီ သူ့ရဲ့အရှင်ကတချို့နဲ့တစ်ခုနဲ့တစ်ခုက site မတူကြဘူးတချို့က4လက်မှလောက်ရှိတယ်တချို့က3လက်မှတချို့က5လက်မှအဲ့လိုပဲပေါ့နော်သူ့ရဲ့ထိတ်ကလေးကလုံးလုံးလေးအဲ့ထိတ်ကလေးကအရေးထွက်တယ် အလေး အဲ့တော့သုံးလို့ရှိရင် ဒီနေရာမှာသုံးတာ မမြင်ပွဲရမှာသုံးတာ ဟဲ့မမြင်ခွင့်ရမှာလေ အမျိုးသားအမျိုးသမီးတို့ရဲ့အမျိုးသမီးတွေတိတ်တာအမျိုးသားတွေလည်းတိတ်ပါတယ် မျိုးသားတွေလည်းကြိုက်တယ် အမျိုးသမီးတွေလည်းတိတ်တယ်သူရဲ့ထိတ်ကလေးကအရေးထွက်တယ် အဘိုင်လူခန္ဓာကိုယ်မှာရှိတဲ့ပစ္စည်းကိုပြောတာဟုတ်ဘူး မမအဲ့ခလာကောင်ရှိတဲ့ဒီစီကိုစဉ်းစားမိနေလား အဲ့ဒါဆိုတခြားအပြောင်းစဉ်းစားမယ်လေအဲ့ဒါ ဒီခလာကောင်ရှိတဲ့ဒီစီကိုဒီခလာကောင်မှာပဲတုံးရတာပဲ ရေမွေးတို့ နည်းနည်းလေးဆက်လာ ညစ်တာဆိုတော့လေ ပထိတ်ကအရေးထွက်တယ်ဒါပေမဲ့ လက်ကအရေးထွက်တယ်ဆိုတော့အဲ ဒါပေမဲ့သူ့ပုတ်မှာ ပုံမှာ တဲ့မှာသူကအရေးထွက်တယ် အော် ဂိုင်းကိုရိုးနဲ့